Hello guys, today's video is about interested and interesting. What is the difference between interested and interesting? The interest step ကိုဒီတုံးနဲ့ညာကြတော့ဒီကိုကနေကမှဒီအရာဝတ္ထုတစ်ခုပေါ်မှာဒီကိုရဲ့မှာဒီစိတ်ကနေစိတ်ဝင်စားမှုဖြစ်သွားတယ်ဆိုရင်ဒီ interest step ကိုတုံးတာဖြစ်ပါတယ်။နောက်ထပ်ဒီ interesting ကကြတော့ဒီအဲ့အရာကနေကမှဒီလူရဲ့စိတ်ကိုဆွဲဆောင်တာမျိုးစိတ်ဝင်စားမှုဖြစ်စေအောင်လို့ဒီဆွဲဆောင်တဲ့ခါမျိုးမှာဆိုရင် interesting ကိုတုံးတာဖြစ်ပါတယ်။ဥပမာလေးနဲ့ပြောမှဆိုရင် I'm interested in biology ကျွန်တော်ဒီဇီဝဗေဒဘာသာရပ်မှာစိတ်ဝင်စားတယ်အဲ့မှာဆိုရင်ဒီဇီဝဗေဒဘာသာရပ်ကိုဒီကိုအားနေကမှတွားပြီးကမှကိုယ်စိတ်ကစိတ်ဝင်စားမှုဖြစ်တာမျိုးအချိန်နေမှာဆိုရင် interested ကိုတုံးတာဖြစ်ပါတယ်နောက်ထပ် that movie is interesting ဒီရုပ်ရှင်ကစိတ်ဝင်စားစရာကောင်းတယ်ဒီမှာဆိုရင်ဒီအဲ့ရုပ်ရှင်ကကိုယ့်ရဲ့မှာစိတ်ကိုစိတ်ဝင်စားမှုဖြစ်အောင်ဒီဆွဲဆောင်တာမျိုးဖြစ်တဲ့အတွက်ကြောင့်မလို့အဲ့နေရာမှာအဲ့လိုမျိုးနေရာတွေမှာဆိုရင် interesting ကိုတုံးတာဖြစ်ပါတယ်နောက်ထပ်ဒီချင်တာလေးတွေမေးလို့ရပါတယ်ကျေးဇူးပါ